ရိုဟင်ဂျာဒုက္ခသည်တွေကိုနိုင်ငံသားဖြစ်ခွင့်နဲ့သူတို့အပေါ်ကန့်သတ်ချုပ်ချယ်ထားတဲ့စနစ်တွေကိုဖျက်သိမ်းပစ်ဖို့မြန်မာနိုင်ငံဆိုင်ရာလူအခွင့်အရေးအထူးကိုယ်စားလှယ်ရန်ဟီလီကတောင်းဆိုလိုက်ပါတယ်ဒေါခင်ယူပါသတင်းပေးပို့ထားပါတယ်ရှင်ရိုဟင်ဂျာမွတ်စလင်တွေရဲ့အခွင့်အရေးတွေကိုကန့်သတ်ချုပ်ဖောက်ထားတဲ့စနစ်ကိုဖျက်သိမ်းပြီးသူတို့ကိုနိုင်ငံသားဖြစ်ခွင့်နဲ့ပြည်စည်းဥစ္စာပိုင်ဆိုင်ခွင့်တွေပေးဖို့မြန်မာနိုင်ငံလူအခွင့်အရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ရန်ဟီလီကတောင်းဆိုလိုက်ပါတယ်ဂျွန်လ29ရက်နေ့ကဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာကျင်းပတဲ့ကုလသမဂ္ဂလူ့အခွင့်အရေးကောင်စီမှအခုလိုတောင်းဆိုလိုက်တာပါ I have been consistently informed by Rohingya refugees that it is futile to speak about their safe, voluntary, dignified and sustainable သူတို့ရဲ့လုံခြုံမှုတွေကိုယ်စနာနဲ့ကိုယ်ဂုဏ်သိက္ခာရှိရှိရေရှည်တည်တဲ့နဲ့ပုံစံမျိုးနဲ့နေရပြန်နိုင်မှုဆိုတာအခြေခံအကြောင်းတရားတွေကိုမဖြေရှင်းနိုင်ရင်ပြောလေအကြောင်းထူမှာမဟုတ်ပါဘူးအဓိကကတော့ရိုဟင်ဂျာတွေကိုခွဲခြားဆက်ဆံထားတဲ့ဥပဒေတွေ policy တွေစနစ်တွေကိုဖျက်သိမ်းမှုနဲ့အခြေခံလူ့အခွင့်အရေးကိုအာမခံမှုသူတို့ရဲ့နိုင်ငံသားဖြစ်ခွင့်ပစ္စည်းဥစ္စာပိုင်ဆိုင်ခွင့်တွေပေးဖို့ပါဘင်္ဂလားဒေ့ရှ်ကိုထွက်ပြေးသွားတဲ့ဒုက္ခသည်တွေအတွက်မြန်မာနိုင်ငံကလက်ရှိအခြေအနေတွေဟာအဆင်သင့်မဖြစ်သေးကြောင်းကုလသမဂ္ဂအဖွဲ့အစည်းတွေနဲ့မြန်မာအစိုးရကြားမှာနားလည်မှုစာကြုံလာလက်မှတ်ရေးထိုးထားပေမဲ့အခုချိန်ထိအသေးစိတ်ကိုအများပြည်သူသိအောင်ထုတ်ပြန်ကြေညာတာမျိုးမရှိသေးတဲ့အတွက်စိတ်မကောင်းဖြစ်ရတယ်လို့ Mrs. Yan Healy ကပြောကြားခဲ့ပါတယ် We remain committed to continue to work with 38ကြိမ်မြောက်ကုလသမဂ္ဂလူ့ခွင့်ရေးကောင်စီညီလာခံကိုတက်ရောက်ခဲ့တဲ့မြန်မာနိုင်ငံဂျာယေးဝင်ကြီးဌာနအမြဲတမ်းအတွင်ဝင်ဦးမြင့်သူကလည်းယန်ဟီလီရဲ့တုံသက်ချက်တွေဟာလွတ်လပ်မြတ်မှုမရှိတဲ့အကြောင်းနဲ့သူနေရာကိုတခြားတယောက်အစားထိုးခန့်အပ်ဖို့လူခွင့်ရေးကောင်စီကိုတိုက်တွန်းခဲ့ပါတယ် We have requested the council for the replacement of her for the reasons mentioned above after listening attentively to her assessment we reaffirm our position her assessment lacks the value of an independent reporter which are balance impartiality and accuracy ရခိုင်ပြည်နယ်မြောက်ပိုင်းကိစ္စတွေမှာတာဝန်ရှိတဲ့သူတွေဆိုတဲ့ဆွဆွဲချက်တွေနဲ့တမလို့အစင်းမြင့်အရာရှိတွေနဲ့နေကြဆောင်ရက်တက်ဖွဲ့ကထိပ်ပိုင်းကောင်းဆောင်တွေကိုပြီးခဲ့တဲ့တစ်ပတ်က EU ဘက်ကအရေးယူပိတ်ဆို့ခဲ့ပါသေးတယ်။လူခွင့်ရေးချိုးဖောက်မှုတွေကိုစုံစမ်းဖော်ထုတ်ရင်းအပြစ်ရှိတဲ့လူတွေကိုအရေးယူပေးဖို့ကိုလည်းအခုကျင်းပနေတဲ့လူခွင့်ရေးကောင်စီအစည်းအဝေးမှာပြောဆိုခဲ့ကြပါသေးတယ်။ကျွန်မခင်ယူပါပါရှင်။